မွန်ပြည်နယ်လွှတ်တော်တိုင်ကြားစာအတနာခန်းစာတင်ပြစာများနဲ့အထွေထွေကိစ္စရပ်များလေးလာသုံးသပ်ရေးကော်မတီတို့2018ခုနှစ်ဇန်နဝါရီလမှ2019ခုနှစ်ဇန်နဝါရီလအထိတစ်နှစ်အတွင်းလိမ့်မှု၍တင်ပြတိုင်ကြားလာတဲ့စာပေါင်း344စောင်နဲ့မိတူပေးပို့လာတဲ့စာပေါင်း130စောင်ရှိခဲ့တယ်လို့သိရပါဗျ။အများဆုံးတိုင်ကြားလာတာတွေနဲ့ပတ်သက်ပြီးကော်မတီဥက္ကဋ္ဌဖြစ်သူတထုံမျိုးနဲ့ပြည်နယ်လွှတ်တော်မဲဆန္ဒနယ်မြေအမှတ်2မှာဦးအောင်ကျော်သူကအခုလိုပြောပါဗျ။အများဆုံးကတော့ပြည်ရမှုပေါ့နော်နောက်ပြီးသွားရင်ပြည်အများဆုံးအာဆိုရင်ဘာလို့ပြောရမလဲဆိုတော့အဲအုပ်ချုပ်ရေးမှုတွေခိုင်တာပေါ့ဆရာတော်ဥမာဟိုတရားရေးဥမာဟိုတရားရေးနဲ့ပတ်သက်တဲ့ကိစ္စပေါ့တင်ပြတိုင်ကြားလာတဲ့စာများအပေါ်မှာကော်မတီအနေနဲ့အစည်းအဝေး15ကြိမ်ပြုလုပ်ပြီးကော်မတီရဲ့အစည်းအဝေးဆုံးဖြတ်ချက်ဖြင့်အမှုတွဲပေါင်း94မှုကိုပြည်နယ်လွှတ်တော်ဥက္ကဋ္ဌကြီးမှတဆင့်တပ်ဆိုင်ရာပြည်နယ်အစိုးရအဖွဲ့ပြည်နယ်ခရိုင်မြို့နယ်အစင်ဌာနဆိုင်ရာများထံညှိနှိုင်းအကြောင်းကြားစာပေးပို့ခဲ့တယ်လို့သိရပါဗျာ။အဲ့ဒီလိုပေးပို့ရမှာတော့အမှုတွဲပေါင်း25တွဲအကြောင်းပြန်ကြားစာပြန်လည်ရရှိခဲ့လို့တင်ပြတိုင်ကြားသူတပ်ဆိုင်ရာပြည်သူများထံဆောင်ရွက်ထားရှိမှုအခြေအနေအားပြန်လည်အကြောင်းပြန်ကြားပေးခဲ့တယ်လို့သိရပါဗျ။ကော်မတီအနေနဲ့တင်ပြတိုင်ကြားစာများနဲ့ပတ်သက်၍ကွင်းစင်းဆောင်ရွက်ခြင်း22ကြိမ်ဆောင်ရွက်ခဲ့ရာအမှုတွဲပေါင်း56မှုကိုစစ်ဆေးဆောင်ရွက်ခဲ့ပြီးကွင်းစင်းဆောင်ရွက်ချက်အစီရင်ခံစာကိုပြည်နယ်လွှတ်တော်ဥက္ကဋ္ဌထံတင်ပြခဲ့တယ်လို့လည်းသိရပါဗျ။ကော်မတီရဲ့အစီရင်ခံစာအပေါ်ပြည်နယ်အစိုးရအဖွဲ့မှဆောင်ရွက်နိုင်ရန်အတွက်ပြည်နယ်လွှတ်တော်လုပ်ငန်းညှိနှိုင်းအစည်းအဝေးဆုံးဖြတ်ချက်ဖြင့်ပြည်နယ်လွှတ်တော်ဥက္ကဋ္ဌမှတဆင့်ပြည်နယ်အစိုးရအဖွဲ့သို့အစည်းအဝေးခန်းစာပေးပို့ခြင်းများဆောင်ရွက်ခဲ့တယ်လို့လည်းကော်မတီဥက္ကဋ္ဌဖြစ်သူဦးအောင်ကျော်သူကအခုလိုပြောပါရယ်ပြည်ပြတန်ကြားစာများနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာပြည်နယ်အစိုးရအဖွဲ့ပြည်နယ်ခရိုင်မြို့နယ်အစင်ဌာနဆိုင်များနဲ့ညှိနှိုင်းကြဆောင်ရွက်ခဲ့ခြင်းများရှိတဲ့ကဲ့သို့ကော်မတီအစည်းအဝေးဆုံးဖြတ်ချက်ဖြင့်ပြည်နယ်လွှတ်တော်ဥက္ကဋ္ဌမှတဆင့်ပြည်သူများထံတရားရဲ့အကြောင်းပြန်ကြားစာများကိုလည်းကျွန်တော်ဆောင်ရွက်ခဲ့ပါတယ်ကော်မတီပြည်သူများ၏ပြင်ပြတန်ကြားချက်များကိုလေးစားကပြည်သူများကြုံတွေ့နေရတဲ့အခက်အခဲပြဿနာများမျက်နှာမှုများကိုကော်မတီတာဝန်နှင့်လုံခြုံရေးမှူးပေါင်းမှသက်ဆိုင်ရာပြည်နယ်အစိုးရအဖွဲ့ပြည်နယ်ခရိုင်မြို့နယ်အစင်ဌာနဆိုင်များအဖွဲ့စည်းများနှင့်ပေါင်းစပ်ညှိနှိုင်းဆောင်ရွက်ကကူညီပြင်ဆင်ဆောင်ရွက်ရရှိပါသည်2019ခုနှစ်အတွင်းကတော့ကော်မတီတို့လိမ့်မှု၍တင်ပြတိုင်ကြားလာတဲ့စာပေါင်း435စောင်နဲ့မိတူပေးပို့လာတဲ့စာဆောင်ပေါင်း184စောင်ရှိခဲ့ပြီးပြီးခဲ့တဲ့တစ်နှစ်အတွင်းကထပ်တိတိတသာပိုများခဲ့တယ်လို့သိရပါဗျ။